အားလုံးမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ data type တွေကို convert လုပ်တဲ့ပုံစံပေါ့ converting ပေါ့နော် convert လုပ်တဲ့ပုံစံသင်ပေးမယ် convert လုပ်တဲ့ဆိုတာဘယ်လိုမျိုးလဲဆိုတော့ဥပမာ float data type ကိုကျွန်တော် integer data type ပြောင်းပလိုက်တာအဲဒါမှမဟုတ်ကျွန်တော် integer data type ကို string ပုံစံပြောင်းပလိုက်တာ string ကိုကျတော့ကျွန်တော် integer ပြောင်းပလိုက်တာအဲ့လိုပုံစံမျိုးအဲ့လို convert လုပ်တဲ့ပုံစံကိုကျွန်တော်သင်ပေးမယ်အဲ့တော့နော်အဲ့လို convert လုပ်တဲ့အခါကျကျွန်တော်တို့အသုံးပြုမဲ့ function တွေရှိရဲအဲ့ဒါ predefined function ပေါ့နော်ဒီဒါကတော့ predefined function ဆိုတဲ့ဟာကျွန်တော်တို့ print ပုံစံမျိုးပဲเนาะ python မှာကြိုတင်ပြီးတော့ကျွန်တော်တို့စပဲတင်ပြီးတော့ကျွန်တော်တို့ဟိုသတ်မှတ်ထားပြီးသားရေးထားပြီးသားเนาะဟို library ဟို python မှာ bit အနေနဲ့ပါတဲ့ function တွေပေါ့เนาะအဲ predefined function လို့ခေါ်တယ်အဲ predefined function အသုံးပြုကိုကျွန်တော်တို့ကအသုံးပြုပြီးတော့ဘာဖြစ်မှာလဲဆိုရင်ကျွန်တော် convert လုပ်မယ်ပေါ့เนาะအဲ့တော့ကျွန်တော် python interpreter ကိုဖွင့်လိုက်မယ်เนาะအပြင် predefined function ရဲ့သုံးခုကတော့တအားကြီးအခက်ကြီးမဟုတ်ဘူးကျွန်တော်တို့ပုံမှန်သုံးနေရ data type တွေအတိုင်းပဲ integer ကိုကျွန်တော်တို့ပြောင်းကျင်တယ်ဆိုရင် int ဆိုတဲ့ function ကိုသုံးမယ်နော်တကယ်လို့ကျွန်တော်တို့က string ကိုပြောင်းကျင်တာဆိုတော့ str ဆိုတဲ့ function ကိုသုံးမယ်တကယ်လို့ကျွန်တော်တို့က float data type ပြောင်းကျင်တာဆိုရင် float လို့သုံးမယ်နော် function ဖြစ်တဲ့အတွက်ကျွန်တော်တို့က function မှာနောက်မှလည်းတဲခွင်းလေးတွေပါလိမ့်မယ်အဲ့တော့မိတ်ဆွေတို့ကအခုလောလောဆယ် function ဆိုတာဘာမှတည်တည်ချာချာမတည်သေးဘူးဆိုရင်နော်ရတယ်ကိစ္စမရှိဘူးပြဿနာမရှိဘူးဘာဖြစ်လို့ဆိုနောက်ပိုင်းကျွန်တော် function တွေအကြောင်းသင်ပါဦးเนาะအခုလောလောဆယ်ကတော့ကျွန်တော်တို့ကဒီ function ကိုကျွန်တော်တို့ခေါ်သုံးလိုက်ရင်အဲ့ function ကကျွန်တော်တို့ကိုတန်ဖို့ return ပြန်ပေးတယ် return ပြန်ပေးတယ်ဆိုတာဟို results တစ်ခုပြန်ပေးတယ်ပေါ့အဲ့ရတဲ့ results ကဥပမာ int function ကိုခေါ်သုံးလိုက်ပြီဆိုရင် int function ကကျွန်တော်တို့ကိုဘာ results ပေးလဲဆိုရင် integer တန်ဖို့ results ပြန်ပေးမယ်အဲ့ပြီးရခါကျရင် float ပေါ့เนาะ float function ကိုခေါ်သုံးလိုက်ပြီဆိုရင် float function ကကျွန်တော်တို့ကို float တန်ဖို့တစ်ခု return ပြန်ပေးမယ်ပြီးရခါကျရင် str ဆိုတော့ function ကခေါ်သုံးလိုက်ပြီဆိုရင်ကျွန်တော်တို့ကိုဘာတော့ string နံပါတ်တစ်ခု return ပြန်ပေးမယ်အဲတခုတည်းထားမှာကျွန်တော်တို့ variable တည်ဆောက်တဲ့အခါမှာကျွန်တော်တို့ကဖြစ်နိုင်ရင်ကျွန်တော်တို့ဒီ int တို့เนาะ str တို့ပြီးရခါကျရင် float တို့နာမည်နဲ့ကျွန်တော်တို့သွားပြီးတော့ variable name တွေသွားမဆောက်ပါနဲ့သွားဆောက်လိုက်တဲ့အခါကျရင်ခုန function နဲ့ရောသွားပြီးတော့ကျွန်တော်တို့ကဟိုပြဿနာသွားတက်နိုင်တယ်เนาะအဲ့တော့ကျတော့မဆောက်တာကောင်းတယ်အဲ့ name တွေရဲ့ဟုတ်ပြီเนาะအခုကျွန်တော် variable လေးတစ်ခုကျွန်တော်တည်ဆောက်လိုက်မယ် float variable လေးပေါ့နော် float variable f လို့ကျွန်တော်ပေးလိုက်မယ်အကောင်ကိုကျွန်တော်က 24.56 ဆိုပြီးကျွန်တော်ပေးလိုက်မယ်နော် okay အဲ့တော့ဒီဆိုအဲ့ float variable လေးကိုကျွန်တော်ကဘာပြောင်းကျင်လာဆို integer ပြောင်းကျင်တယ်အဲ့တော့လိုလိုလေးပဲကျွန်တော်ခုနပြောထားပြီးသား int function ကိုသုံးမယ်နော် int function ဖြစ်တဲ့အတွက်လက်သေးခွင့်ပါတယ်ဒီလက်သေးခွင့်ထဲမှာကျွန်တော်တို့ဘာရေးရမလဲဆိုပြောင်းကျင်တာကိုရေးနော်အဲ့တော့ value တစ်ခုထည့်ပေးအဲ့ value ကဘာလဲဆိုရင်ပြောင်းကျင်တဲ့ value ပေါ့နော်အခုကျွန်တော်ကဘာထည့်ရတာ f ကိုထည့် f ထဲမှာကျွန်တော်တို့ဘာထည့်ထားတာတော့ 24. point ဘယ်လောက်တော့ 24.56 ဆိုတဲ့တန်ဖိုးထည့်ရအဲ့ဒါကိုကျွန်တော်တို့ကပြောင်းလိုက်မှာပြောင်းလိုက်ပြီဆိုရင်ဟုတ်ပြီပြောင်းလာတော့ဟုတ်ပါပြီပြောင်းပြီကျွန်တော်ဘယ်ထဲပြန်လက်ခံထားမှာလက်ခံမဲ့ဘို variable ပဲကျွန်တော်တို့မဆောက်ပါသေးအဲ့တော့ i ဆိုတဲ့ variable ကိုဆောက်လိုက်မယ်အဲ့တော့နော်ကျွန်တော်တို့ကပြန်ပြီးတော့ကြီးကြီးရဲ့အခါကျရင် int function ကိုသုံးပြီးတော့ဒီ f ဆိုတဲ့ variable ထဲမှာရှိတဲ့ 24.56 ကို integer တန်ဖိုးပြောင်းမယ်အပြင်ဘယ်တဲ့ကိုထည့်မယ်ဆိုတော့ i ဆိုတဲ့ variable ကိုထည့်မယ်ဟုတ်အဲ့ဒါခေါင်းလိုက်မယ်ပြီးရင်ကျွန်တော်ကဒီမှာ trid print ဆိုပြီးတော့ i ရဲ့တန်ဖိုးကိုကျွန်တော်ထုတ်ကြည့်လိုက်တဲ့အခါမှာ i ရဲ့တန်ဖိုးက24ဆိုပြီးဖြစ်သွားတယ်နော်ပြီးရင်ကျွန်တော်ဘာရေးမလဲဆိုတော့ typing type ရဲ့ i ကိုထုတ်ကြည့်ရတဲ့အခါမှာ type i ရဲ့တန်ဖိုးကဘာဖြစ်တော့ integer data type ဖြစ်နေတာကိုတွေ့ရလိမ့်မယ်ဘာအဲ့ဒါဆိုကျွန်တော်တို့ကဘာကိုဘာပြောင်းလိုက်တာလဲဆိုရင်ကျွန်တော်တို့ထည့်ပေးလိုက်တာဘာတန်ဖိုးထည့်ပေးလိုက်တာတော့ float တန်ဖိုးဖြစ်တဲ့ 24.56 ကိုဘာတန်ဖိုးပြောင်းလိုက်တာတော့ integer တန်ဖိုးပြောင်းလိုက်တာ okay အဲ့ဒါဆိုကျွန်တော်တို့ကဒါဆိုရင်နောက်တစ်ခုเนาะ float တန်ဖိုးကျွန်တော်တစ်ခုအသစ်ပြန်ပြောင်းမယ်ဘာလို့သုံးပြီးရောလဲဆိုတော့ float ဒီ float ကိုသုံးပြီးရောဒီကကြတော့ကျွန်တော် variable ကိုမထည့်တော့တန်ဖိုးတိုင်းရိုက်ထည့်လိုက်တော့မယ်ဥပမာ234ဆိုပြီးတော့ရိုက်ထည့်လိုက်တော့မယ်ဒါ234ဆိုရင်တန်ဖိုးကြီးကဘာလဲဆိုတော့ integer တန်ဖိုးကြီးနေเนาะ integer တန်ဖိုးကြီးကိုကျွန်တော် 234 ကိုရိုက်ထည့်လိုက်ပြီးတော့ကျွန်တော်ဘာပြောင်းနေတာတော့ float ပြောင်းနေတာအဲ့ဒါခေါက်လိုက်မယ်ပြီးကျွန်တော် f ရဲ့တန်ဖိုးကိုပြန်ပြီးတော့ print ထုတ်ကြည့်ကြည့်မယ် print ဆိုပြီးတော့ f ဆိုပြီးပြန်ထုတ်ကြည့်လိုက်တဲ့အခါမှာ234ဆိုတဲ့တန်ဖိုးဒီ345တန်ဖိုးဒီဒသမကိန်းဖြစ်သွားပြီးတော့ decimal တန်ဖိုးဖြစ်သွားတယ်။ဘာဖြစ်တော့ဟာ 234.0 ဆိုပြီးဖြစ်သွားတယ်။ဟုတ်ပြီနော်။အဲ့ဒါဘာတန်ဖိုးပြောင်းလိုက်တာတော့ float data type ပြန်ပြောင်း။အဲ့တော့ integer data type ဖြစ်တဲ့345ကိုဘာပြောင်းတာတော့ float တန်ဖိုးပြောင်းလိုက်တာ။ဒါကကျွန်တော်တို့အပြန်အလှန်ပြောင်းလိုက်လို့ရတယ်။အဲ့လိုမျိုးပဲကျွန်တော်တစ်ခါလေးကြာရင် string data type တွေရှိရယ် string ပေါ့နော် my name ဆိုပြီးတော့ my name ကိုကျွန်တော်ဒီထဲမှာ87လို့ကျွန်တော်ရေးထားလိုက်မယ်သို့တော်လား87ဒီ table code ထဲမှာရေးထားတာဖြစ်တဲ့အတွက်အဲ့87ဒီနော်ဘာမှမဟုတ်ဘူးလဲဆိုရင်ကျွန်တော်တို့ကကင်္ကဏတန်ဖိုးမဟုတ်ဘူးဥပမာသူ့အပေါင်းနှုန်းမြောက်စားတင်ချလို့တွက်ချက်လို့မရအောင်87ကို
ဟုတ်ပြီအဲ့တော့တင်ချလို့တွက်ချလို့ရတာအင်တီဂျာဒါမို့ float တွေကိုပဲတင်ချလို့တွက်ချလို့ရတာလေ math operator တွေတုံးပြီးတော့အဲ့တော့အဲ့ minum ဆိုတဲ့ဒီ string လေးကိုကျွန်တော်ကအင်တီဂျာပြောင်းခြင်းနော်အဲ့တော့ variable တစ်ခုကျွန်တော်တိစောက်လိုက်မယ် num ဆိုတဲ့ variable တစ်ခုတိစောက်လိုက်မယ် bar function သုံးပါတော့ int function ကိုသုံးမယ်အင်တီဂျာပြောင်းခြင်း int function ကိုသုံးမယ်အထဲမှာဘာထည့်မှာတော့ minum ဆိုတဲ့ variable ကိုထည့်လိုက်မယ်အဲ့တော့ minum ဆိုတဲ့ variable မှာရှိ87ဆိုတဲ့တန်ဖိုးကိုဘာပြောင်းလိုက်တာတော့အင်တီဂျာတန်ဖိုးပြောင်းလိုက်တာအနာခေါက်လိုက်မယ်ပြန် name ကိုပြန်ထုတ်ကြည့်ကြည့်လိုက်မယ်87ဖြစ်တယ် type ရဲ့ name ကိုထုတ်ကြည့်ကြည့်လိုက်မယ်ဘာဖြစ်သွားလဲဆိုရင် integer တန်ဖိုးဖြစ်သွားတာဟဲ့နော်အဲ့တော့ string ကိုလည်း integer ပြောင်းလို့ရတယ်သို့တော်လည်းတစ်ခုရှိရ string တိုင်းကို integer ပြောင်းလို့မရဥပမာ test ပေါ့ hel လို့ hello ဆိုတဲ့စာသားအဲ့ဒါကြီးကိုကျွန်တော် integer ပြောင်းခြင်းလို့ဆိုပြီးတော့ကျွန်တော်က name ပေါ့နော် name ဆိုပြီးတော့ပြန်ပြီးတော့လာမယ် integer ဆိုပြီးတော့ integer function ကိုသုံးမယ်ဒီထဲမှာကျွန်တော်ပြောင်းခြင်းတဲ့ test ကိုရေးလိုက်မယ်အနာခေါက်လိုက်မယ် error ဖြစ်သွားတယ်အဲ့ဒါဖြစ်သွားတယ်ဆိုတော့ဟာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီထဲမှာထည့်ထားတယ်ဒီ string ထဲမှာထည့်ထားတဲ့တန်ဖိုးက hello ဆိုတဲ့တန်ဖိုးဖြစ်နေလို့ခုနလိုမျိုးဂဏန်းနံပါတ်တွေလို့ဖြစ်နေရဆိုရင်တော့ကျွန်တော်တို့ကပြောင်းလို့ရတော့ integer ပြောင်းလို့ရတယ်ဒါပေမဲ့ hello ဆိုတဲ့တန်ဖိုးကိုကျွန်တော်တို့ပြောင်းလို့မရဘူးအဲ့တော့ကြတော့ကျွန်တော်တို့ကစဉ်းစားတတ်သွားတာဟုတ်ပြီနော်အဲ့တော့ဒီထဲမှာရှိတဲ့တန်ဖိုးက0ကနေ90ရှိရမှာပေါ့နော်အဲ့ဒီနံပါတ်တွေကိုဆိုတော့ကျွန်တော်တို့ပြောင်းလို့ရတယ်မဟုတ်ဘူးဆိုတော့ပြောင်းလို့မရအောင်အဲ့တော့ string တိုင်း string တိုင်းကိုပြောင်းလို့ရတာတော့မဟုတ်ဘူးstream မှာကျွန်တော်တို့ကဘယ်လိုရေးထားတာတော့ဟိုကိန်းငန်းတွေကို string နေနဲ့ရေးထားတဲ့ဟာမျိုးတပတ်ကုတ်ထဲထည့်ရေးထားတဲ့ဟာမျိုးအဲ့ဒါဆိုရင်တော့ကျွန်တော်တို့ဘာလုပ်လို့ရအောင်ပြောင်းလို့ရတာဟုတ်ပြီနော်အဲ့လိုမျိုးပဲကျွန်တော်တို့က integer ကို string ပြောင်းခြင်းလဲဆိုရင်ရောပြရတဲ့ကိစ္စမဖြစ်ဘူးကျွန်တော် integer နဲ့တန်ဖိုးတစ်ခုထည့်ပေးလိုက်မယ် i လို့ပဲကျွန်တော် integer တန်ဖိုးတစ်ခုသတ်မှတ်လိုက်မယ်23ပေါ့23ပေါ့နော်ပြီးရင်အဲ့အကောင်ကိုကျွန်တော်ကဘာပြောင်းမှလဲဆိုရင် string ပြောင်းခြင်းလဲအဲ့တော့ISTR ဆိုပြီးကျွန်တော်တို့ဘယ်လိုရေးလိုက်မလဲဆိုရင် very well နော် STR ဆိုရယ် function ကိုကျွန်တော်သုံးမယ်ဘာကိုပြောင်းနေတာတော့ i ကိုပြောင်းနေတာအနာခေါက်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာကြည့် ISTR ကိုကျွန်တော်ပြန်ထုတ်ကြည့်ကြည့်လိုက်မယ်အနာခေါက်လိုက်တဲ့အခါကျရင် 23 ဆိုတာရှိဖြစ်သွားတယ်တို့တော့ 23 ကဒီမှာကြည့် single quote လေးထဲမှာရောက်သွားအဲ့တော့သူ့ရဲ့ data type ကိုကျွန်တော်ပြန်ကြည့်ကြည့်မယ် dyb type ကိုကျွန်တော် bar ISTR ကိုထည့်ကြည့်ကြည့်လိုက်ဘာဖြစ်သွားတော့ string data type ဖြစ်သွားအဲ့တော့ကျွန်တော်တို့အကုန်လုံးပြောင်းလို့ရတယ်ဗျာနော်အကုန်လုံးပြောင်းလို့ရဆိုတော့ float ကို integer ပြောင်းမလား integer ကို float ပြောင်းမလားဒါမှမဟုတ် string ကို float ပြောင်းမလား string ကို integer ပြောင်းမလားရတယ်ကြိုက်တာပြောင်းလို့ရတယ်နော်မှာ float value တခုရှိမယ်နော်အဲ့ကောင်ကိုကျွန်တော် sorry integer ကို float ပြောင်းကြည့်ကြည့်မယ်နော် integer ကို float ပြောင်းကြည့်ကြည့်မယ်ဆိုတော့ integer တော့ဖြစ်တယ် string ကို float ပြောင်းကြည့်ကြည့်မယ်နော် minus str ဆိုပြီးတော့နောက်တစ်ခုထပ်သွားမယ်နော်ကျွန်တော်ဒီထဲမှာရေးလိုက်မယ် 23.45 ဆိုကျွန်တော်ရေးလိုက်မယ် 23.45 နော်ဒါပုံမှန်ဆိုရင် string ပဲလीနော်ပုံမှန်တိုင်းကျွန်တော်ထုတ်ကြည့်ကြည့်မယ် dyb type my str ကိုထုတ်ကြည့်ကြည့်လိုက်ဘာကြီးဖြစ်နေမှာလဲဆိုရင် string เนาะအဲ့ဒါကိုကျွန်တော်ကဘာပြောင်းမှာလဲဆိုရင် integer ဟို float ပြောင်းမှာပေါ့နော် f value ပေါ့နော် f value ဆိုပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင် float float ဆိုတဲ့ function ကိုသုံးမယ်ကျွန်တော်တို့ပြောင်းနေတဲ့ my str ကိုကျွန်တော်ထည့်ပေးလိုက်ဟုတ်ပြီနော်အနာခေါက်လိုက်မယ်ပြီးရင်ကျွန်တော်ဘာပြန်ထုတ်ကြည့်ကြည့်မလဲဆိုရင် print f value ဆိုရယ် variable ကိုထုတ်ကြည့်လိုက်မယ် 23.45 ဖြစ်သွားတယ်အဲ့ 23.45 ကခုန string မဟုတ်တော့နော်သူ့ရဲ့ type ကိုကျွန်တော်ထပ်ပြီးတော့စစ်ကြည့်ကြည့်မယ် f value ပေါ့စစ်ကြည့်လိုက်တဲ့အခါကျရင်ဘာ data type ဖြစ်သွားတာတွေ့ရမှာနော် float data type ဖြစ်သွားတာကိုတွေ့ရမှာ okay နော်အဲ့တော့ message လို့ရမယ်ထင်တယ်အဲ့တော့ကျွန်တော်ဒီကောင် access ပြန်ထုတ်လိုက်မယ် access ပြန်လုပ်ပြီးတော့ clear screen လုပ်လိုက်မယ် python ပြန်ပြန်ခွင့်လိုက်အဲ့တော့ကျွန်တော် function သုံးခုပြသွားတယ် integer ပြောင်းခြင်းလဲဆိုရင် integer ဆိုတဲ့ function ကိုသုံးမယ်ဒီထဲမှာဘာထည့်ရမလဲဆိုကျွန်တော်ပြောင်းခြင်းတဲ့တန်ဖိုးကိုထည့်မယ်ဒီအနောက်မှာကျတော့ကျွန်တော်တို့ကဘာ return ပြန်ပေးလဲဆိုရင်ကျွန်တော်တို့က variable တစ်ခုတည်ဆောက်လာ variable တစ်ခုတည်ဆောက်လိုက်ပြီးတော့ဒီဘက်မှာထည့်ပေးလိုက်တဲ့တန်ဖိုးပေါ့ဥပမာဒီမှာကျွန်တော်ကဘာထည့်ပေးလိုက်မလဲဆိုရင် string တန်ဖိုးထည့်ပေးလိုက်တယ်နော်အဲ12ဆိုပြီးတော့ဟုတ်နော် string တန်ဖိုး12ကိုကျွန်တော်တို့ကသူကဘာပြောင်းမှာတော့ integer ပြောင်းမယ်integer ပြောင်းပြီးတော့ကျွန်တော်တို့ return ပြန်ပေးတယ် return ဆိုတာကျွန်တော် results ပြန်ရလာတာပြောတာအဲ့ရလာတဲ့ results ကိုကျွန်တော်ကဘယ်ထဲထည့်လိုက်တာလဲဆိုတော့ဒီ i ဆိုတဲ့ variable တွေကို assign လုပ်လိုက်တဲ့သဘောမျိုးပဲနော်အခုလောလောဆယ်နည်းနည်းလေးရှုပ်ရင်ရှုပ်နေလိမ့်မယ်ဟို return ပြန်တယ်ဆိုတာသိရမှာမဟုတ်ဘူးဘာလို့လဲ function တွေကိုကျွန်တော်တို့မသိရသေးလို့နော်အဲ့တော့ return ပြန်တယ်ဆိုတာဥပမာ function တစ်ခုကိုကျွန်တော်တို့ကခိုင်းလိုက်တယ်ဆိုတော့အဲ့ function တစ်ခုကပြန်ပို့လိုက်တဲ့ကျွန်တော်တို့ကိုတန်ဖိုးကို return တန်ဖိုးလို့ခေါ်တယ်ဥပမာ int ဆိုတဲ့ function ကိုကျွန်တော်ခိုင်းလိုက်တယ် int ဆိုတဲ့ function ကကျွန်တော်တို့ခိုင်းတဲ့ခါကျရင်ဘာထည့်ပေးရလဲဆိုရင် argument တစ်ခုထည့်ပေးရတယ် argument ကုစားဟိုအမှ12ဆိုတဲ့တန်ဖိုးထည့်ပေးရဒီလက်သိန်းခွင်းထဲမှာထည့်ပေးအဲ့ဒီ12ကိုသူကဘာပြောင်းမှာတော့ integer တန်ဖိုးပြောင်းပြီးတော့ကျွန်တော်တို့ပြန်ပေးမယ်ပြန်ပေးတဲ့ဟာကိုကျွန်တော်တို့ကဖမ်းပြီးတော့သိမ်းထားဖို့အတွက်ကျွန်တော် variable တစ်ခုတည်ဆောက်တယ်
i ဆိုရဲ very ပဲဒီ i နေရာမှာကျွန်တော်ကြိုက်တဲ့နာမည်ရေးလို့ရတယ်ဥမာ i လို့မရေးမနဲ့ကျွန်တော် name လို့ရေးကြိုက်တာရေး very bad တကူတည်ဆောင်လိုက်တယ် okay ပြီးပြီဆိုရင်ကျွန်တော်အဲ့ name ကိုပြန်ထုတ်ကြည့်လိုက်12ဖြစ်သွားပြီ name ရဲ့ type ကိုလည်းထုတ်ကြည့်လိုက်ဘာဖြစ်သွားမှာတော့ integer data type ဖြစ်သွားပြီ okay နော်ဒါနော်အဲ့တော့ဘုမက return မပြန်ဘူးဆိုရင်ဘာဖြစ်တော့မပြန်ဘူးဆိုရင်ကျွန်တော်တို့ကမသိမ်းထားမိဘူးပေါ့ဗျာနော်မသိမ်းထားမိတော့ကြာကျွန်တော်ဒီမှာ1 2 3တော့ရရတယ်ဒါပေမဲ့ကျွန်တော်နောက်တစ်ခါပြန်ထုတ်ကြည့်ခြင်းလဲဆိုရင်ပြန်ထုတ်ကြည့်လို့မရတော့ဒီလိုမျိုးသိမ်းထားလိုက်တော့ကြတော့ဘာဖြစ်လို့ဒီ variable တွေကသူ return ပြန်ပေးလိုက်တဲ့ variable 1 2 3 tempo ကိုကျွန်တော်တို့ကဘာဖြစ်လို့ရတော့ထုတ်ကြည့်လို့ရအောင်မှာဒီမှာဆိုရင် my name ဆိုပြီးကျွန်တော် variable တိဆောက်ပြီးသိမ်းလိုက်တယ်သိမ်းလိုက်တော့ကြာကျွန်တော်ဘာပြန်ထုတ်ကြည့်လို့ရတော့ my name ကိုကျွန်တော်ကပြန်သုံးလို့မရအောင်လားရတယ်1 2 3ဆိုရယ် integer tempo ရတယ်နားလည်မလို့ထင်တယ် float ကိုပြောင်းခြင်းလဲဆိုကျွန်တော်ကဘာ function သုံးလို့ float function သုံးမယ်တကယ်လို့ string ကိုပြောင်းခြင်းလဲဆိုရင် str ဆိုရယ် function ကိုအနောက်မှာလည်းသဲခွင့်အကုန်လုံးပါတယ်ကျွန်တော်ပြောင်းပြင်တဲ့တန်ဖိုးကိုလည်းသဲခွင့်ထဲကိုထည့်ပေးလိုက်မယ်ပြောင်းပြီးတော့ရလာတဲ့တန်ဖိုးကိုကြတော့ဘယ်ထဲထည့်မလဲဆိုရင်ကျွန်တော်တို့ variable တခုထဲထည့်မယ်နော် my str မှာ string တန်ဖိုးကိုပြောင်းပါနော်ဘယ်တန်ဖိုးကို string ဖြစ်ပြောင်းပါလဲဆို23ဆိုရဲ integer တန်ဖိုးကို string ဖြစ်ပြောင်းပါရတယ်ဟုတ်ပြီပြောင်းပြင်တဲ့တန်ဖိုးကိုလည်းသဲခွင့်ထဲထည့်တယ်ပြောင်းပြီးတော့ရလာတဲ့ results ကိုဒီအနောက်မှာ variable နဲ့တိဆောက်ပြီးထည့်လိုက်တယ် okay ပြီးရင်ပြန်ပြီးတော့ထုတ်ကြည့်မယ် my str ကိုထုတ်ကြည့်လိုက် string demo ရအောင်တွေ့ရလိမ့်မယ် 23 နားလည်မလို့ထင်ပါတယ်မိတ်ဆွေတို့ဒီသင်ခန်းကတော့ဒီလောက်ပါပဲ data type တစ်ခုနဲ့တစ်ခု convert လုပ်တဲ့ပုံစံကိုသင်ပေးခဲ့တာဖြစ်တယ်